တော်နှစ်2563နှစ်ခုနှစ်ကောဇာသက္ကတိ1380ပြည့်နှစ်ကစုံနာပြည်တော်23ရက်ခရစ်နှစ်2018ခုနှစ်မေလ23ရက်တနင်္ဂနွေနေ့ညနေပိုင်းအချိန်ကာလတွင်ရှမ်းပြည်နယ်တော်မင်းဒွန်ဒီမြို့ဓမ္မယတနာကမ္မထံတုံးတိတွင်ဟိပထမအချိန်မြောက်ဖြစ်စဉ်ဒီမှာပြုလုပ်အပ်တဲ့ဝိပဿနာဆေလူပိတရားစခန်းဝေးကိုရမြောင်နေနာနေပိုင်းညပိုင်းအချိန်ကာလဖြစ်ပါသည်ဒီနေ့ညပိုင်းဘုရားဟောဘုရားနာမခန္ဓာဘုံသံခေတ္တဘာတဲ့ဘာဘုရားဘုရားရှင်ကနေပြီးတော့ခန္ဓာဝိကတံယုံမှာဘာရတုတ်တံဆိုပြီးတော့ဘုရားဘုရားရှင်မိန့်တော်မူတာရှိတယ်ဗျာသကားလေးလုံးမှာဘာရဟဝေပင်ဆက်ခံပါရာဟာရောစာပုက္ခလောပါရံတရံဒုက္ခလောကေပါရနိခေပနံဒုက္ခစကားလေးလုံးပြောပါရဟဝိပင်ဇခန္ဓာခန္ဓာ၅ပါးဟောဝန်ထုတ်တည်နေတူတယ်ဘာနဲ့တူတာလဲပါရဟာရောစာပုက္ခလောပုက္ခရုဝန်ထံသမန်တူတယ်ဒီလိုပြောတာခန္ဓာကဝန်ထုတ်ကြည့်ပုက္ခတွေကဝန်ထံပါရန္တရံဒုက္ခလောကီတဲ့အဲ့ဒါကဘာပြောသလဲဆိုတဲ့အခါဒီခန္ဓာဝန်ကိုထားရတာစင်းရဲတလူပြောတာနော်တကားတော့ဘာနဲ့ခေပနာဒုက္ခဒီခန္ဓာဝန်ထုတ်ကြီးကိုပြစ်ချနိုင်မှချမ်းသာမယ်တလူလေးလုံးပြောတာပေါ့နော်ခန္ဓာ၅ပါးဟာဝန်ထုတ်ဝန်ဘူးကြီးတလူပြောတာအဲ့ဒီဝန်ထုတ်ထားရတာစင်းရဲတယ်ရောဝန်ထုတ်ကိုဘယ်သူတင်ပေးသလဲအဲ့ဒါတရားခန္ဓာဝန်ထုတ်ကအလုံးအမတန်မှလေးတယ်ခန္ဓာဝန်ထုတ်ကနေပြီးတော့ခန္ဓာရဲ့ဓာဘုံကိုယူပြီးတော့မှထမ်းရွက်ထားရတာအလုံးလေးတယ်အရှင်မဟာဘုံနတ်ကတော့မိတုတ်တီမိဥကိဉ္စီမိတုတ်ဘေကွန်ဒီကောင်းပေါ်မှာရွတ်ထားရတယ်လို့ပဲတလူပြောတာအရှင်သာရိပုတ္တရာကျတော့မဟုတ်ဘူးတော့ဒီမူတော်ဒီထမ်းထားရတယ်လို့ပဲလေးတယ်ခန္ဓာပေါ်ကအဲ့တော့အရှင်ဘုံနာပြောတယ်မိတုတ်ဒီထမ်းထားရတယ်လို့ဆိုတဲ့မိတုတ်ဒီမိဥကင်းကြီးကောင်းမှာရွတ်ထားဆိုတဲ့အရာကတော့ဘူးပြီးတော့နှိမ့်ချတဲ့ပုံပြဘာလုပ်လဲဆိုတဲ့အခါဒီခန္ဓာဘုံကိုဒိဋ္ဌိဆိုနိမ့်မှုတော်ရင်ထမ်းဟာတူဆိုတော့တူဥပမာနဲ့တိတ်တိတ်နိမ့်မှုတော်မှာမပြီးဘူးပဲဘာဒီတော့ကထမ်းရက်ဖို့ဆိုတာလေလွယ်တဲ့ကိစ္စမှာမဟုတ်တာပြီးတော့ဒီထမ်းထားတယ်လို့ဘီအိုကင်းဒီခေါင်းပေါ်မှာရွက်ထားတယ်လို့ဆိုတဲ့ခေါင်းပေါ်မှာမိဥကင်းကြီးရွက်ထားတယ်ဆိုပူပူလောင်လောင်နေပဲနော်အလုံးအမတမပူလောင်နေပင်ပါဒီခန္ဓာလို့ဆိုရတယ်ခန္ဓာ၅ပါးဘုံကိုထမ်းရတာလည်းပဲမတိလို့တာပါဗျာတိအလုံးအမတမပူလောင်ပါတယ်ပင်ပါပါတယ်မိတုတ်ကြီးတဲ့မိတုတ်မိတုတ်ကြီးနဲ့ဒူတဲ့ခန္ဓာဆိုတဲ့အခါကျတော့ဒီခန္ဓာမှာပူပူလောင်လောင်ပင်ပင်မမိုင်းထားရတယ်ဆိုတော့တို့တွေဒီခန္ဓာနဲ့ပတ်သက်တဲ့အကြောင်းအရာကြောင်းချခြင်းတွေတောင်းတခြင်းတွေမရှိကြဘူးလားခန္ဓာပါဖြစ်သောမှဆိုလို့ယောဂဝေဒနာတွေဖြစ်စီနှိုက်ဆက်ခါမှဆိုလို့ဂျူဒီဘီစေတော်တာတို့နော်ဒီခန္ဓာကြီးကနေပြီးတော့မချမ်းမာလာခဲ့
Kung itu tu, mana kan ni si tu kui bilai cengah sah itu, ni ding langsor. English dia le masah cung, ada jang ni ding balu ada le langsor, jiwa wato ada langsor. Ada langsor, langsor khusus macam le sudah kah, di si ni macam tau, si ni macam tau, si dia ni suju ni dia ni tu kah bilai. อาจารย์สาชาเนี่ยล้างชาเนี่ยแต่ขณะด้วยสบายเสียบิวสูบีอะไรเช่นตัดตับปีอะไรยังไงลูกนิ้วเช่นเปล่ามาจังโตบีเมอโลกนี่เลยเต็งยาอะไรดาวนี่เต็งยาอะไรเช่นมาขณะกิจสังเวียอะไรยาเลยปูบีโรปูละเด็กจีเรียลูกปูตีดาบเนเน่ดิเต็งสองมาข้าง ที่ขณะก็ตะคุกเต็งสองตอนนี้สิจะมาเยี่ยมเชื่อมาจะมาเยี่ยมเชื่อมตอนนี้สิขณะกูรู้ตัวตรงชั้นหูไม่ยากเลยเอเดจอมลูกขณะตัวเนี่ยสบายเสียดีอยู่เดียร์เนี่ยมีดังจังจะเสียเนี่ยเดียร์ท่ามีดังจังจะเสียเนี่ยเดียร์ท่าเด็กันนี่บิดมาขณะเยี่ยมที่จะจีบอยู่สูงยิ่งเงาดงอ่ะ ตัวเล็กอาบอมบอมแบบนี้เช่นพวกนี้ดูสิลีเซนันเนี่ยที่บาสีเดลุ่มมาตอบผู้สีต่อมาสุดใจจอดสีเลยยังตอบกินสีจูบฉลาดเลยเช่นกันจ้าดูเสียวงว่าสีเด็ดเด็ดลงตัวมาสุดมันเลยทักทักยามยามอาบีตัวเล็กสีต่อมาดีมามันจะบุแต่เป็นมันดีมันเงี้ยมันดีเลยมันเลยอะไรมาตรงเดชชาลุ มาดีไม่ใช่สักหนึ่งเงี้ยเช่นนี้เนี่ยนี่ท่าอะไรจังต่อที่เราบอกแต่จีละเนี่ยเช่นมาปูบีโร่ก็อยู่ไม่ใช่ยาวละจังต่อจังจะใช่ยาเนี่ยนี่ท่ามาโอเพนนี่ก็เบี้ยวกันดูไปขณะตัวตะคุกลูกอัจฉริย์ขณะก็ลูดลูเล่าลูไม่ยาดอะไรตัวทุกที่เช่นเราเดียร์เทนี่เช่นปูบีโร่ฮาร์ดดับมาดีบูสุย ลูดลูสวยดีอะไรยังแค่แค่สิลูดลูนี่ลูไม่ยันเลยเบียสวยยันลูยันสวยเบียลูเอลูพี่เนี่ยสิ่งที่ทำดีกว่าเราอย่างเดิมอย่างที่ท่านเองพูดเลยเอ๊ะสหราชลงเงินฟังสิเลยเว้ยเอริเชงมาสิเนี่ยลูดลูนี่อะไรเนี่ยแค่แต่ยังลูอัดเราเท่ๆไปเรื่อยๆนี่ตัวอะไร อย่างที่จังจะเสียเลยอุกเลยตัวอุกก็เกวามาสู้เจ้าเลยเนี่ยทำเป็นไปท่าตัวเว้ยอุกเลยเงี้ยเลยติดอุกเลยอุกหาซะอุกเลยเปียวเปียวเลยเฉยเจ้าเลยเอริอุกเลยพอเราเลยเจ้ามาเจียเนี่ยเส้นเด็กเช่นสังสอดเลยบูเบียเลยยังเจ้ามือเชี่ยวหลุนเนาะน้ำไปดอกมะกุ้ยของเลยเว้ยเต็มมะ ทิ้งทางเดียดลูกทุกขณะนี้เลยเว้ยเอริลูนาเบสุดเลยยานี่ยินเสียงจงด้วยบุ๋มไม่ใช่ลาบุสระบาลูกก็ได้เลยเส้นนี้มาพิสูจน์ละฉันดาราเสียละเอ็ดลูกพิสูจน์ยันนี่นี่เส้นเนี่ยเงี้ยงอะไรกูไม่เข้าใจมากูกูเด้งอันนี้บิดามาพิสูจน์ได้ดีเลยใช่ไหมบีบันนับบังกันเลยพิสูจน์สังชอบีอะไร กูเด้งอันนี้พิสูจน์สองสาวหนึ่งเนี่ยสองอาชีพสุดเลยเช่นกันจ้ะทุกสเปซพิสูจน์พิสูจน์ยังพิสูจน์ยังอันนี้บิดออกมาขันดาวจังจะใส่พิสูจน์ยังอันนี้จะพิสูจน์เนี่ยนู่นลาลาลาอูลาลาลาอูลาลาชันดาลาเซียละนาลาลาชันดาลาเซียละแต่พี่จะยุ่ยยุ่ยตรงจะยุ่ยยุ่ยเนี่ยอูเมเนี่ย ไอ้ยุ่ยยาวละนอกจากนั้นเราพิสูจน์ยังสองสาวยังพิสูจน์ยังสองสาวยังเช่นกันละกงวัดดีเนี่ยเนี่ยบัวหันเลยเป็นนิ้วขวัญละกงวัดเลยเช่นละตีเจ้าจะบ้าไปใครเงียบเดี๋ยวนี้จะสักลงเด็กที่รู้ว่ามุ้ยเล็กอุ้ยเล็กตีเล็กมุ้ยเล็กอุ้ยเล็กตีเล็กเนี่ยต้องเสร็จตะบงจีเทมาดูขันดาวงทันทันบีดออกมา อีขันดาวงบัวดิ้งบัวดิ้งขันดาวงมาท่าเนี่ยบัวสุดาใช่ไหมล่ะ
Mokong shadow, Pia Jiga, Nibido ma, main shido ma. Shepu kongbi do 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 ya, bale, don't set the bomb, long time, bido leke, chia chin tabi de. Sagalunga, Mokong shadow, sagatalita, no? A long time later, so that the chamo di kanda gui biora. Kanda won time, bido leke a de. Don't set the bone loma, loo boma, needle leve, loo kanda, tie on the loo, not boma, needle le, not kanda. Dema bone boas in le, dema kanda, tie on eh, believe on that boa, quay wet, jang it, raise and chain leve, do boa, do kanda, do won't do my tie on la. Kanda won't tie on eddy, my don't set the bone loma. Tang be lekker, won tang be lekker, and data, shepherd, gong be, me lo biora. Mogo shadow, you know? Mang be biora, mogu, me lo biora. Eddie, those at the bone name, my chia chin tuck heavy, Eddie, ma, long time be lekker, boa, yea, shepherd, gong up be there. Did you got two young ya boa, ding up? ဒီသန္တိနေခြင်းကစအိုးခြင်းအလဲသေးခြင်းအဆုံးခဏခဏပြောသလိုပေါ့နော်ခန္ဓာကိုအပြီးတိမ်မပြစ်ချနိုင်ခဲ့ဘူးခန္ဓာဝန်ထမ်းပြီးတော့လဲ့သွားနေရတာချမ်းသာလာဆင်းရလားခေါင်းမှာပြီးအဲ့ဒီခန္ဓာဝန်ကိုဘသူကတင်ပေးသလဲစာဒီဒုက္ခဇရဒုက္ခဗျာဒီဒုက္ခမရဏဒုက္ခဒုက္ခပေါင်းလူတစ်ခု ปู่หมู่เยเตเสกเตสุจาพูดละขณะชินี่ลูกอปูปูบาดาดิจ้องจาดาดิตะคาเตียอลูเด้งสိတ်เด้งจามาผิดบุสุยิงสိတ်เด้งจามาผิดบุสุยิงกู้สိတ်แท้กันนี่บิคุลุคุลุออมิออเตผุติผุติเนอมะผิดเตเนเปยตนาดิผิดไหลมะจုံเตเนอะหยาดิจ้องไหลปูบาดาดิจ้องจาดาดิผิดยงเตมะกะ လောကဓာတ်နဲ့ကြုံတွေ့လာတဲ့အခါကျတော့ကိုထင်ထားတာကဓမျိုးဖြစ်သွားတာကတဖုံးဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်မှာဘာဖြစ်မြန်တယ်လဲဒုက္ခတွေပရိဒေဝတွေဒုက္ခတွေဒေါမနတွေဒါတကွယ်မယဒကွယ်ဥစ္စာပစ္စည်းကလွဲတချော်ဆိုရင်ဘာဖြစ်တယ်လဲဒုက္ခတွေပရိဒေဝတွေဒုက္ခတွေဒေါမနတွေဥပါယတွေဒုက္ခတွေဝိင္အောင်သုံးပုံသမ္မလောကဓာတ်အတွင်းနေဆိုသလို ต้องแต่ตะบงลงมาบาผิดตะเล่สุดะเอริมาดีตกปริเทวะทุกข์โทมนัตตะฤเนวิงอ่งสุปุพุอ่งฤเนี่ยเนี่ยเด้อะไรดิทุกข์ดิจีเป้บ่ทุกขะละทุกขะละอะเปียวทุกขะละตะเกทุกขะละเอ้อดิโลบัวสึกอะคุเลเวทุกขะนาวงมะทะเมยอกละทะเนียเด้ตัตตาสะละมะตัตตาวละ นี่ๆๆไถ่จี้ดาทุกข์ละทุกข์ละอะแกขับไม่ดีล่ะถ้ามันขับไม่อยู่สมแล้วกั้นหลุหลุเยอะอยู่เสียไม่ใช่หรอกนี่สิเนี่ยอะแท้จี้ล่ะดาขันธ์แท้ก็ถั่วล่ะดาทุกข์ตะคู่มาบ่ตกขะนี้จี้เว้ยอะคู่บะเนี่ยยะพี่โหยะยะล่ะพี่ทุกข์บะนะคะต่วยพี่เนาะบ่รู้ไม่ต่วยดาแล้วไม่ใช่หรอก ตาโกเหมี่ยวเล่ยไปတော့มาทุกข์ไล่ชาเนี่ยดิชามาล่ะရှိတာတိအောင်လောက်ပါမှာရှိတာတိအောင်လောက်အဲ့ဒီခန္ဓာဘုံကိုဘယ်သူကတင်ပေးတယ်လေတဏ္ဍာဘယ်သူတင်ပေးတယ်လဲမနေ့ခင်းတုန်းကပြောတယ်လေဥမ္မာစာတိစရမရဏဆိုတာတခြားလားဒုက္ခလားအဲ့ဒီစာတိစရမရဏဆိုတဲ့ပရိစ္ဆေသမုပ္ပါမှာခန္ဓာဝန်ထမ်းရတဲ့အရာဟာစာတိဆိုတာလေခန္ဓာဝန် สารสุราเลยมรณสุราเลยเอริขันธวงค์ทุกขละทุกขละเอริทุกขะบดุกะติณเบตะเลตนาขันธะโกขันธาเยเอริมาดิขันธวงค์โกติณเบตุกะตนาဖြစ်တယ်ขันธวงค์ติณเบตุกะตนาဖြစ်တယ်ဒါဆိုရင်เอริ ปุคคุตตวะโลตัมมะตุกะขันธาวงธรรมตมะบาลุตมะเอ้ไอ้ทั้งทั้งสิผู้ฮอดิตนากะหนีไปတော့ดีทุกข์ขันธ์ไดทั้งสิผู้ตนากะหนีไปတော့ตินน้ําไปล่ะ
Tanaka tena bere chenga jado, tanapsi la bisure kajado, kanta, doka, dokama, madido, awaisa, tatiga, noma, setta, deity, lomula, kama, eri, awaisa, chi, ubido, tanaga, nebido, kanda, wungu, dimbida. Matide kajado, babshi the lace, deka, madido, kanda go, luchin, tame, nete de po. Matele? Luchin, tame, nidade, luchin, tame, nidade, dokalu, madi. Madide kajado, di kandaye, le sheep, she needed, dokaku, madide kajado, babshile, madida, the chala, waisala. Awaisa ga, pongtanda, she de, dwecho, awaisa ye, pongma, waisa ye, nokwe, mabudu, she de. Tanasura ga, kandaye, abshiman, the bogu, dida, la, shangwen, watchana. Abhi man khanda bhontani ya delo mati onlo daga waisa. Eri mati de tema pio onpsho thadaga tana. Thongsa dabo tema mimi ya khanda bawa daku le de aku le si khanda I daku go thanda doma mati thare aja. Todo mati bu tana wen lare chema. Ko khanda go ji vidro ngeyu re chenu masu ji bo. ไอ้เวรเนี่ยเฉิงตรงมาไอ้เนี่ยตนะคันตะเล็งๆคอมตะพี่ๆเนี่ยไอ้หลูผิดนี่อ๋อซ้อนๆไปดูหาตะชาลาตะนาล่ะเอ้อเล่ชิคันดาโกตวยคันดาทุกข์โกมติอ๋อพ้องเดไวสะอัจฉิปิ๊ดตนะก็นี่วิ่งปิ๊ดมานอกทะคันดาทัดติ๋งปิ๊ดบ่กว่านอกทะคันดาย่าโหบ่าลุบิบ่ว่าคันดาเนี่ยปะเสร็จโหลนิดแต่เดตะแม่เด ဆွဲလန်းနေဆိုရင်အဲ့ဒါတဏ္ဏနဲ့မကင်းတော့ဘူးအဲ့ဒီတဏ္ဏဝင်လာပြီဆိုတဲ့အခါကျတော့ကိုကိုကိုခင်တွေ့တတ်မဲ့နေတက်လာတဏ္ဏခါလေးလိန်ပန်းလေးဘန်းခေါင်းလေးဖြီးဒီနေ့မျိုးသမီးတွေကြတော့ပန်းပန်းနဲ့မတွေ့တော့ပါဘူးဒီတော့ကဘာလုပ်လဲဆိုတော့အဲ့ဒီဟာတခြားလားတဏ္ဏတတ်တီလားကိုကိုကိုခင်တွေ့တဲ့မန်နေတတိခေါင်းလေးတပီပီခေါ်လာနေတဲ့ပန်းပန်းနဲ့အဲ့လိုဖြစ်တာတဏ္
Tavonga Nebidoma. Tanashi Lavis, Palu the Lays, Apollula. Palu. Hollure Kajado, Edda, Dale Tendi, Edda, Dine, Bua, and Gong, Bua, Angsu Vido, Ain't on the Jado. Nayop, Chilla. Kanda, Boom, Tabi Tankana. Tana, Tana, Padu Daddy. Don't come a day, Tana win laddie. Just Kanda Doka Yellow Madibu, so ye? Eddie Doka Lo Madide Kajado, but she lays or kindred dumb and nid the Yagan Nevidoma. Luchin lade. Diozia shalade, eri, a poor shalade. A poor shadow, tayokani, neosoto, tavunga, good deal tendi, good dawome, tang. Tabibello, edima. Good deal tendi, deal dawome, tang, a car, amaya dida, chide, dredgeon, palo lazo, neok tu nido, neok dawom, chibono. Goodi du dre, tawun juatu, du le good dre. Tao you are the Elusodo, Wundi, Nedala, Nialandala. Tao Mamadiva, who may have a do made it a change a jet or pop ship beyond the lace or their car, Tandamis or Mulin, or Tandara Neche or Diluche, Papins are theirs. May have a do name under pop ship lace or Tandamis or Shima. Oh, Tanaga, Tanaga, like be they are for it, a Dudo Gondo, Eddie Mabalo, ain't on their door. He ain't on so that, not the me shima, not the me mishibusu, Eddie, Papshele, Kalishima ain't that, so that Kalimishibusu, you know, ain't the lavu, eh? Edo, Kalidi Balo Les, ain't yet, swelled that, ha ha, da na da na, da na da na, Jibala, swelled that, and he saw Gazabi or Kalishi, Biolu Balo, ain't got any video, so she devo, more than me, ye than me. Chaniyama veti nada. Tattika padu dati. Kali diyao sila vibi sura kajado. Eri kali da wong. Matangya wala. Mi kendo ma. Kali sire chenga sa bido. E jiwa. Amiga ne bido ma. Kali sila re chenga. Ni soya re. Bido balo le. Kule de dhubin biya de. Chama ye de. Kiyusaya de. Nutai biya de.
Makwe makwa, amni edam diusu ni ada ni tahu ji. Ji ya cuma di tenaga ni video ma, ini apa ji le dap sedap dua, di tiok diusu ada diusu ini sejat ada lala piola, hat yoni. Tiok diusu lo amya dibu nak tak tiok juga ma. Mengkali wila do, yau cale ya lu cendiri, hahaha itu ji le. Tenavati, betul tak dilihat? Tiada telah lalu dengan. Enonsi, no pasima, kalisima. Tiada kan ini tahu. Lalu berapa? Oji. Lene, Maya, tiada teh, tiada kan ini. Maya ribu, kalisyo Maya. Kalisyo dah balik lalu. Kalisyo dah tawon bola lepo. Tapi tunggu yo tawon, leyo tawon tan, on tan. Hujan atau senjata, dorang macam apa ni? Mak kandai di kandai kurang mak kati kata, justru ni ada uzau di kandai terkurang mak. Allah tanah syurga guluri, tadami mewi justru zaman ini. Aore mahaduye kani be. Hujan atau gugur nak kurang, gugur zaman cincu betul yang, tak ada tak betul yang, ho mesin tuin tetap betul cuma, mana yang lain? Mesin tuan dan topi tablet, mungkin awak ni cuma ada isi botol. Tetapi yogi di masa ini mungkin awak lari cuma baca dekat naik no sing video cuci air tetapi oh cakap ada pi tablet ni dek. Apa law di jangsa di kanan dekuk leden nama niansi low show tu do balik. Di rumah ni ni cuma jadu tayar mak nayak. Tung yau kan ni le yau, ngah yau, sudah kaca do. Palu la dia nale, siwa, palu la ulah. Tengah ye kan ni siwa ye, ha, si, luya lu si lagi siwa ye masih biabu, siwa ye si ma, lu sudah eri ausa dana si ma luya wena, tenaga. Aje ni do, gu ti teh mat tenaga eri. Mula di sini kan ni video, wimbi buka video tuan longsor ni lah. Longsor ni dek kaca do, pasir leso siwa ini syarat boh. Tiap hari si do, tiap dah syarat bimen, tiap si do, tiap dah syarat lah. Mida su deku long adue, mida su deku long si lah bimen. Kudi mida su deku long ye tawong, ho wonga, ti lah dala, ji lah dala, ne lah dala, mian lah dala. Mianwan ini berdua dembe dale, dan naga dem, rontang. Eri jengaja do, oh tadi ni magangu suin le, biar dale ni nanda ngene, eri mah si kampu, jusu ade, sangsu ade. Mian ni magangu suin le, jusu ade, sangsu ade. Jusu sangsu tu jusu, entah dewi do, belok mama bang diwa, mian maga mijap selu dokari. Mayau leh biusu ada ni, dah demi leh cang tu, syabi ada ni. Elu sudah kaca, nafas alam di mana, bulang pem bambu sudah. Biar ada leh lau, biolo dia lah, dia si lem tanam biar. Oh, dan naya daya udah boh biar dah boh. Tercau biar dah lah, dan naya biar dah lah. Bangau yang mana, lomba biar lini lah tengah. Dia sekarang dah pun dah. Having down shadow jualan itu mereka, uma jonya kau menentu dia puni itu dolly lo, leh tapi leh saja. Tergama di tiap hari video mah, mana pun tu eh, tinggi wajah dia. Erau puni dia yang tangan ini, mesti ada debu, ada ni shadow ini, ini mah sumpah bi jualan hong suri pen, pen ni cengah jadah. Kadang mau Kau ni tu, ngan tu, kata mah, temen kau cuci sama om tu go, tak kau le, malau, temen le masau tu ni naga, yo biro mah, tak pom masih be, cincang ni le, ni dah tu jia dah, tu bungan jia dah do, binyatap, tu udah lo, kau ni ni mah, temen le tu jia dah kaca dah, tu kuku tak pom masih dulu sih ni lo, tu meji bang. Meiji bisa mahu, tengin sekarang dah dulu. Pada zaman itu, eri mah, meiji bisa mah, tu bah kekeh sila.
ကူညီလို့ရရင်ဘုန်းကြီးသူကူညီမယ်သူစိတ်ထွက်ပေါက်မရှိဘူးဆိုတော့အဲ့ဒီမှာသူမေးကြည့်တော့ဘာပြောလဲသူစီးတဲ့ကားတဲ့အရေးကြစနစ်နဲ့ယူထားတာတဲ့သူကားဝယ်တော့မှာမြန်မာငွေနဲ့တွဲကြည့်မယ်ဆိုတော့350လောက်ပေါ့ဒါနဲ့သူလက်ထက်ရောက်လာတာ9လောက်ရှိသေးတယ်အဲ့ဒါတလားကိုဘလောက်နှုံးနေသွင်းရတယ်တဲ့ရှိပိန်လေးလကသွင်းနေတယ်တဲ့နောက်ပိန်3လကမသွင်းနိုင်တော့ဘူးတဲ့မနေ့ကတပည့်ခါဆိုရင်တတိတော်ဒီ3လပြည့်လို့မှမသွင်းနိုင်ဘူး3လစာလစဉ်သွင်းရမယ်ဟာ3လမသွင်းနိုင်ဒီကသိန်းခါမှာတဲ့သိန်းခါမှာဖြစ်တော့နင်ကဘာလို့မသွင်းတာလဲလို့3လစလုံး3လစာတတိတော်မသွင်းနိုင်ကောင်းအာရတော့မယ်ဆိုတော့ဘုန်းကြီးကစိတ်မကောင်းဘူး။တပိတော့အရင်တော့ကဝန်ထမ်းပါဒီကားလေးထောင်ပြီးတော့မဝန်ထမ်းကနေပြီးတော့မှဒီလိုလှုပ်ဆိုင်ရင်အဆင်ပြေမယ်ဆိုပြီးတော့သိန်းဒီ150နဲ့တွင်းတယ်သူကသိန်း450လောက်တန်းတယ်။အဲ့ဒါနဲ့ဘုန်းကြီးကနေပြီးတော့သူ့မိတယ်ဒါဆိုတငယ်ချင်းတွေမရှိဘူးလားရှိတယ်ဗျာသူတို့မကူညီဘူးလားတပိတော့ဘာမှမရှိဘူးတငယ်ချင်းတွေကူညီတတ်လို့ဟုတ်သိန်းတရားတူတရားတော့တကယ်ချင်းနေကကူညီထတာအဲ့ဒါကြောင့်သူတို့ရှိလဲအကူညီမတောင်းရတော့ဘူးတဲ့ဒါဆိုဘလို့လုပ်မှလဲမင်းပါစဉ်းစားမလဲတပြိတော့ဘာမှစဉ်းစားလို့မရဘူးသူများတိမ်သွားတယ်တပြိတော့ရှုံးသွားမှာပဲ3လလုံးဘာလို့မသွင်းရတာလဲကွာမင်းလဲမိမကစီးယုံတတက်ထက်တဲ့နေရတယ်ဖုံဖုံဒီမိမနဲ့တပြိတော့ကဒါကြောင့်ဖုန်းကြီးတွေမိမ့်မမอยู่ပဲနဲ့သင်္ကန်းဝတ်တယ်ဆိုတပည့်တော်ဖြစ်သူမိမ့်မမြန်ယောဂဘလောက်ပြူစုလေရတုံးတော့မသိဘူးနော်တခြားလောက်ဝန်ထားတာလားဘသူတတ်တဲ့တဏှာကနေပြီးတော့မကောင်းကျိုးပေးတာလားဆိုးကျိုးပေးတာလားသူတယောက်တည်းလူယူကြီးနဲ့နေဒီဒုက္ခတွေးမှာမဟုတ်သူမိမပြုစုကလုံးလုံးမလောက်နိုင်ဘူးတိတင်မှာလဲချိငောက်ပြီးကုသတာအဲ့ဒါနဲ့သူမိမပေါ်သူတော်တော်လေးစိတ်တက်ကြနေတဲ့သဘောရှိပါတယ်တတော်စိတ်တက်ကြနေတဲ့သဘောရှိတယ်အဲ့ဒါနဲ့ပဲဘုန်းကြီးကနေပြီးဘလို့မှလှုပ်လို့မရဘူးအဲ့ဒါဆိုအခုမင်းဘလောက်လှုပ်လဲကွာတပည့်တော်ကအခုလောလောဆယ်မှာတိန်ဘလောက်လှုပ်လဲအေးမြန်မာငွေနဲ့တွဲတော့တိန်80လောက်လှုပ်မင်းလက်ထဲမှာဘလောက်ရှိရဲ့20အဲ့ဒါဆိုရင်ငါထုတ်ပေးမယ်ပိစံ90လောက်ထုတ်ပေးလိုက်တယ်ဆိုပါဆိုခုညရနေရမရလဲကူညီဖို့ကွာအဲ့ဒါနဲ့အဲ့ဒီပိစံ90ထွက်အောင်ဘယ်လိုလုပ်ရတာလဲဆိုတော့ဟိုတရားစခန်းမှာနေတဲ့တခြားကားမှာငါနဲ့ဒီကားပဲခေါတော့ခေါပြမောင်းစီခုညသူ့ပိစံရအောင်လို့လေအတွေ့အကြုံအဲ့လိုလောက်ဝေးမရမှာပေါ့အဲ့လိုလောက်ဝေးတယ်ခွန်ကြီးကအဲ့လိုလောက်ဝေးတော့ခွန်ကြီးကတရားစခန်းနဲ့ဟိုမြို့လေနဲ့အတရားစခန်းတော့ဖွင့်နေတယ်ရတာမြို့ပြင်မှာနှခုံပထုံးတယ်အဲ့ဒီမှာ36မိုင်လောက်ဝေးတယ်36မိုင်လောက်ဝေးတော့သူ့ကိုအဲ့ဒီခွန်ကြီးကနေပြီးတော့မှအဲ့ဒီကိုတရားစခန်းဖွင့်တော့သူကရောက်လာပြီးသူကကိုချခဲ့ပြီးဆိုခွန်ကြီးစီပြေးလာသူပြောတဲ့စကားလေးခွန်ကြီးနားမလည်ဘူးခွန်ကြီးပြောတာလည်းသူနားမလည်ဘူးဖုန်းကြီးကြီးရောက်တဲ့အခါကျတော့သူနှစ်ဖူးနဲ့ဩသူနှစ်ဖူးနဲ့ဖုန်းကြီးချီမှာထိုင်တစ်ခနဲ့အဲ့တော့ကြောင်ဥချတာဘာလို့ဆိုဂေဒင်ချင်းတဲ့ဖုန်းကြီးတို့ဂေဒင်ချင်းတဲ့သူလူတဲ့အတိတ်ပဲကသူကမုန်းချနေတာကိုသူဘဝကထွက်ပေါက်မရှိတော့ဒုက္ခလားဒုက္ခလားမယားချမ်းမရေမကောင်းမယားတောင်းယူတာသာသမီချမ်းမရေးမကောင်းဒါဘုန်းကြီးကအစာရှိလို့ပြောနေရတာပါဘုရားဘုရားရှင်ကနေပြီးတော့မှဟောတာပြီးတယ်အဲ့ဒီမှာတဏ္ဏမူလ၉ချက်ဆိုတာရှင်းပြတာမလားကြားဖို့လားကြားဖို့တယ်တဏ္ဏမူလ၉ချက်ဆိုတာဒီအဲ့ဒီမှာသာသမီပြီးသာသမီတွေရှိလာပြီမယားတွေရှိလာပြီဆိုတဲ့အခါကျတော့သူ့အတွက်ချောင်းချမှုတွေမဖြစ်ရဘူးလားဖြစ်ရပါဘူးဆိုးရိမ်မှုတွေချောင်းချမှုတွေအဲ့ဒါတခြားလောက်ဝန်ထမ်းနေရတာလားဒါနဲ့ပဲအဲ့ဒီမှာဥစ္စာပစ္စည်းဆိုတာလိုလာပြန်တယ်မိသားစုရဲ့လို့ဖြစ်လာတဲ့အချိန်မှာ
Tawuniga ta bi de la da, di de na da ku eche biu bi de ma, tawun de la da ka, ein thong ye su da le shi la de lu. Siwa ye su da le lu la de ane, lu mu ye su da le be, ba shi la u la. Na bi de da de mi de, di nya ye de, jama ye de, ye bong ya su da kong bo jau la. Ein thong ye lu pi la de che ma. Eri che ma, siwa sha de, มายาเตนเนี่ยย่าอ๋อชาดาชาแห่ชาแห่เนี่ยตาตมิด้วยนี่เนี่ยมาเนี่ยก็หนีไปแล้วหลุดตะลงหลุดตะลงมาท้าหนิงสอปาวินเจงก็เนี่ยบลูเปล่าเลยมั้ยอดุ้ยเนี่ยก็ตนาก็สีมาญุ่นจ้าหนีเนี่ยก็จะတော့ตาด้วยตมิด้วยถ้าก็တော့โลกทุ่งสารติตะโลกลงตนาปิเนี่ยหนีเลยสอคือเปล่าจิตอารมณ์ชินเนาะสกะลงอ่ะบ่มาไม่รู้ดีฮ้อได้เตยอะไรก็พะยะก็โลกได้มาชื่อได้อย่างฮ้อถ่าตาตมุติยะติสสาโหฮ้อถ่า ตมุติยะติสสาเนี่ยทุกขติสสาไอ้อะไรอ่ะตะชะมาရှိတာလာလောကထဲမှာရှိတယ်လားဘဝထဲမှာရှိတယ်လောကထဲမှာရှိတယ်ဘဝเนี่ยလောကထဲမှာရှိတာအခုလို့သူတော်ကောင်းတို့ရဲ့ဖြစ်နေတဲ့ဖြစ်စဉ်ကိုပြောပြလိုက်တဲ့အခါတရားမဟုတ်သလိုဦးတော်ပေါ်တော်တော်ဖြစ်သွားသေးတယ်ဟုတ်လားတကယ်တော့အဲ့ဒီအရာတွေဟာအရာအလုံးဟာတရားတွေပဲအဲ့ဒီသဘောကဓမ္မတရားဆိုတဲ့ဟာမနေ့ခင်းတော့ကပြောခဲ့ပြီးပါပြီဖယား
di ne ngon. Dan temu dia desa eri ma danan loba ye tadi di di ma. Eri onza bisi dan temi ni maya di maya di dari si lai. Eng thong lu si lai dia kajat o si wa suda melula ula. Danan ye le cecang alu di jela di era cang lu pa bensa dan ran nego cetat de dia di lu biar. Tangan nego cetak do aku siapa usah dengu syafui de syafui apa ni masih deh le siang syafui apa masih deh ini tungsang kanzal cene sude eri ayadekan ni video ma siapa usah syah tungsang kanzal cene sura dechala wira nala he kong sude eri ayong kong umet dah dechala wira nala Wira-nasi, eri bawa komen tak men, nete luce muha, dachala danalah. Wira-nabi saya, dana, eri dana sih labi sudah kajado. Shami cin, uzago shami mu sudah sih lade. Oh shami cin sudah jauh, shafuya de susahan de bobya. Maya de ya on shade, shahe, nenda demi de nema macam tujuh malu. Anaya ni video ma, pada mili ku duduk dan nama macam ni blue, bawang jinga blue, gaya kaya banyak, nak apa? Tenaga dia hot. Eh do, usah busy deh, maya deh, ya, share. Ya la video cinga jadu, bapshi le sudah ka. Ya la video kaca do, tungsang, kansare, tenamula kuce sudah, no? Ya malu web yo bazu, tengaji. Eh do, balas do, ya la